ကျွန်တော်တို့ကတော့ဒီမှာဆိုရင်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 ကျွန်
Christmas Eve Christmas Eve ဖြစ်လာတော့ပို့ပြီးတော့ပို့လို့ဖြစ်တယ်ပွဲပွဲရတယ်ပို့လို့ဖြစ်တယ်အိမ်မှာအဓိကကသူဘာဖြစ်ဆိုလဲအိမ်နောင်စီတယောက်ကဟိုမှာမိမဟိုစိတ်ချမ်းသာအောင်ပြောခြင်းလဲဒီပါဇက်ပဲပေါ့စိတ်ဆင်းရဲအောင်ပြောခြင်းလဲဒီပါဇက်ပဲပေါ့ဒီစကားလေးတွေပဲပေါ့နော်ဆိုတော့ဒီကတော့ဒါသူ့နဲ့ပဲအဲတက်ဆိုင်နဲ့မပန်ကြတော့တိတ်အများကြီးစကားလဲတိတ်အများကြီးမပြောတဲ့သူဆိုတော့ဒါသူပြောတဲ့
ပေါ့နော်အဲ့ခါကျတော့မမလည်းအဲအဆင်ပြေတယ်စိတ်ချမ်းသာတယ်သူလည်းအဲ့လိုမမပြောနေတော့သူလည်းစိတ်ချမ်းသာတာပေါ့မမစိတ်ညစ်ပြီးတော့ကွန်ရှာနေသူပဲပြောမလဲအစီအစဉ်တွေတော့အခုတကယ်ကြီးနေသူတကယ်ကြီးနေအဲတကယ်တော့တို့နည်းတော့တကယ်ကြီးနေကိုဖိတ်ပြီးတော့ဟိုပေါ့မုတ်ကြွေးတာပါမုတ်ကြွေးတာမုတ်စားတာပေါ့ဆမားလေဟိုမာခရစ်စမတ်အီဗ်ကမမတို့အာနှစ်ယောက်အဲ့လိုမျိုးအမြဲနှစ်တိုင်းလှုပ်ဖြစ်တယ်ပေါ့နော်အာဒါလည်းဘာဖြစ်လို့လဲဆိုတော့အမှန်တကယ်ကတော့ဟိုဘယ်လိုခေါ်မလဲကိုယ်အိမ်မှာလာတဲ့တကယ်ချင်းနေသည်ဟိုတမင်တကာပွဲကြီးပုံစံမျိုးမဟုတ်ဘူးအဲ့မခံရတဲ့သူတွေပေါ့ဟာတမင်တကာကြီး free style ပေါ့နော်တမင်တကာကြီးထိုင်အခံပြီးတော့အဲ့လိုနေရတာလူမျိုးတွေမဟုတ်ဘူးဒါကျင်တဲ့အချိန်လားစားကျင်လားစားသွားပြီးပြင်ကျင်တဲ့အချိန်လားနှုတ်မဆက်လဲဘာမှမဖြစ်ဘူးအဲ့လိုမျိုးလေးဆိုလေပျော်စရာလည်းကောင်းတယ်အဲ့မခံရတဲ့လူမျိုးအဲစိတ်စိတ်လွတ်ကိုလို့ပေါ့နော်အဲ့လိုမျိုးလေးပါဟိုတခြားလူတွေမဖိတ်တာမဟုတ်ဘူးဖိတ်တယ်ဒါပေမဲ့တခြားခြားလို့ရှိရင်ကိုယ့်ဘက်ကအာဥမာဟိုတာဝန်မချေမှဆိုးတာလေးတွေလည်းရှိတယ်ပေါ့ဆိုတော့နည်းနည်းကိုယ်နဲ့အဲ့လိုနည်းနည်း close fit တဲ့လူလေးတွေပေါ့နော်အဲအဲ့မခံရမဲ့လူမျိုးလေးတွေပဲများပါတယ်ဆိုတော့တခြားလူတွေလည်းဖိတ်တော့ဖိတ်ပါတယ်အဲ့တော့ဟာ Christmas ဟာဒါမှကျေမမလာကျန်ဟဲ့လားမကျေမချေမမအသားအတွက်ဘာယူလာလဲကျန်ဘောင်းလုံးပေးလိုက်ပြီးဘောင်းလုံးပေးလိုက်အော် Christmas အာဂီတာလေးကွာပြေးပါဦးမိုက်ကျေကျော်မချေဝေါ This is for you ကြိုက်လားသားကြိုက်လားကြိုက်တယ် Thank you ပြောလိုက်အောင်မမအောင် Thank you You are me ဒါသမီးလားသမီးလား Thank you မမ Thank you မမ Thank you မမဘောင်းလုံးပေးချင်မမလေးချင်ဘာလဲ